မတဆင်းတော့ကတော့ရိုက်တဲ့အချိန်မှာသူကနည်းနည်းအလိုဟိုရှိန်နေတဲ့ပုံစံတော့ရှိတာပါအဲ့ဒါကျွန်တော်ကလည်းပြောတယ်ညီမလေးဟိုကကုမောင်ညီမလို့ပြောတော့ဒါဟိုမရှိန်နဲ့ပေါ့နော်အခုကျတော့ဒီနောက်တဆင်းနေကြအောင်အဆင်ပြေသွားပါပြီဟုတ်ကိုစရာကြတော်လေးညီမတို့ငယ်ငယ်တွေကကြည်လာတဲ့အကူဆိုတာလေငငယ်ဆိုသူ့ MV ပဲကျွန်တော်ကအရန်ကြည်တာအများကြီးပဲဒီအခုဒီတဆင်းလေးညီကကျတော့အလွမ်းတဆင်းလေးပေါ့နော်ဆိုတော့ဟိုရိုက်ဖြစ်သွားတာလေဒီကကျတော့အကူကပိုင်ပြီးသားအဲ့ဒါညီမကကျွန်တော်မလွမ်းအောင် तू ကလွမ်းအောင်ပေါ့ကျွန်တော်ကတော့ तू ထားခဲ့မှာပေါ့ကျွန်တော်ကတော့ဒီနေ့နိုင်ဟိုဒီချစ်နေစဲအချင်းလေးမှာတုပ်ဆောင်တာပဲရဲ့ဈေးရပါဟုတ်ညီမကနန်းဟန်တီနေဖြစ်ပါတယ်အခုဒီနေ့ရိုက်တဲ့ချစ်နေစဲအချင်းလေးကိုဆိုထားရပါပေါ့ပါပါလေးပါမယ်အရင်ဒါကိုစရာအတွက်ကြရတော့သူကအဆင်မြန်ဆိုတော့လေအရင် easy ပဲညီမကြရတော့ဟိုဒီနေ့နည်းနည်းအဆင်ပြေအောင်လိုက်ပြီးတော့လုပ်ပြရတော့ပေါ့ညှိပြရတော့ဟုတ်ဆရာကြောက်တဲ့အတွေ့ပြီးတော့ဒီဆောင်ဒီနေ့ဒီနေ့အချိန်ကြီးရှိလာတော့သူကတော့ပျော်မှာပဲနေရတာဆိုတော့ဟုတ်ကဲ့ပထမတဆင်းတော့ကတော့ရိုက်တဲ့အချိန်မှာသူကနည်းနည်းလေးအလိုမျိုးဟိုရှိန်နေတဲ့ပုံစံတော့ရှိတာပါအဲ့ဒါကျွန်တော်ကလည်းပြောတယ်ညီမလေးဟိုကကုမောင်ညီမလို့ပြောတဲ့ဘောသားဟိုမရှိန်နဲ့ပေါ့နော်အခုကျတော့ဒီနောက်တဆင်းနေကြအောင်အဆင်ပြေသွားပါပြီဟုတ်ကိုစရာကြကြတော့လေညီမတို့ငငယ်တွေကကြည်လာတယ်အခုဆိုတော့လေငငယ်ဆိုသူ့ MV ပဲညီမအရန်ကြည်တာအများကြီးပဲဒီအခုဒီတဆင်းလေးညီကကျတော့အလွမ်းတဆင်းလေးပေါ့နော်ဆိုတော့ဟိုရိုက်ဖြစ်သွားတာလဲဒီကကျတော့အကူကပိုင်ပြီးသားအဲ့ဒါညီမတို့ကျွန်တော်မလွမ်းအောင် तू ကလွမ်းအောင်ပေါ့ကျွန်တော်ကတော့ तू ထားခဲ့မှာပေါ့လို့ပုံစံလေးကျတော့အဲ့လိုဖန်နေဖြစ်သွားတာဟုတ်ပေါ့ပါပါပဲ။သူနဲ့အဲ့လိုကြွယ်တော့ရတဲ့အခါမှာကျတော့ကိုယ်စိတ်ကလည်းမလို့စိတ်ကလည်းဘယ်လိုငယ်ဒါရှိတယ်စီမံလည်းအများကြီးဖြစ်နေလို့ဆိုတော့ဟုတ်အရန်ပြော့ပါတယ်ပြော့ပါတယ်ဆိုတော့ညီမကအခုငငယ်လေးကကြည့်ကြရတယ်လူပညာရှင်ပေါ့နော်အခုကိုအဲ့ငငယ်လေးကအရန်ပြော့စိုက်ရောက်ချင်းလေးကအခုငငယ်လေးကကြည့်ခဲ့ဩအခုကိုဒီအလုပ်ကိုလုပ်နေတဲ့အခါကျပြော့လေကိုအရန်တွေ့ကြင်ရဲအကူပေါ့နော်အဲ့လိုတွေ့ပြီးတော့လောက်ရတဲ့အတွက်အရင်ကြော်နေပါလေဟုတ်အခုကလူငယ်တွေရတယ်ဟိုပေါ့နော်ဟိုသူတို့တွေအစူတော်တွေတဲ့အများကြီးပေါ်ထွန်းလာတယ်နောက်သူတို့တွေတကယ်အတန်လေးကောင်းတယ်ပြီးတော့သူတို့တကယ်တမ်းဆိုကျွန်တော်တို့သူတို့တွေတည်ဥဆောင်လာတကယ်ဟိုပါပြောတာခုနဆိုသူ့ကိုကြည့်တယ်သူပထမတည်ဥဆောင်သူတယောက်တည်းရတော့အဆင်ပြေတယ်အဲကျွန်တော်ပါသွားတဲ့အချိန်ကျသူအဲ့လိုမျိုးဖြစ်သွားတော့ဒါလည်းဟိုနင်းနေပါဟိုအခုမှစတည်ဥဆောင်မရှိန်သွားတာပါတော့သူတယောက်တည်းဆိုအဆင်ပြေဆိုတော့ကျွန်တော်ပြောချင်တာအခုကလူငယ်တွေကအစိုးရမဟုတ်ဘူးသူကတရုတ်ပါဆောင်တတ်ကြတယ်အဲ့တော့သူတို့လည်းတော်ပါတယ်ဟုတ်အခုဒီ YouTube video လေးဝင်ရုပ်ဆောင်ပြတယ်အဲ့ဒါတရားတယ်အော်ဝင်ရုပ်ဆောင်ပြတယ်သူနဲ့ကြောက် shooting တစ်ခုမှာကျွန်တော်တို့ဟိုဘောတွားရိုက်တဲ့ခုနဇလန်းသွဲပေါ့ဇလန်းသွဲရိုက်တဲ့အချိန်မှာသူတို့နဲ့တွေ့တယ်သူတို့ကြီးယောဂအစင်းရိုက်တဲ့အချိန်မှာသူတို့ဒီကညီမတွေကအစိုးရလုံးနေတာအခုဒီတချင်းတွေပါဟိုရိုက်ဖို့ရှိရင်ဟိုခေါ်ပါမယ်ပေါ့နော်အဲခေါ်ရင်တည်းမှာနောက်သူတကယ်ရိုက်မဲ့အချိန်ကျတော့ဆက်တွေ့တယ်အဆက်တွေ့တော့ကိုကလည်းသူရိုက်ပြလိုက်တယ်ဟုတ်တချင်းတွေရောကိုနားထောင်မှုကြကောင်းတယ်အရင်ကောင်းတယ်တချင်းကတော့ဟိုကျွန်တော်ရိုက်နေကြပုံစံပေါ့အဆွေးလေးတွေပေါ့အဲ့တော့ဟိုအဆွေးတချင်းဆိုရင်တော့ဘာဖြစ်လို့ကျွန်တော်ပြပြမြင်ကြတယ်မသိဘူးအဲ့တော့ပြပြစဉ်းစားတယ်အဆွေးလေးဆိုရိုက်နေတဲ့တချင်းဆိုလို့မျိုးဆယ်ပုံမှာ6ပုတ်ခွဲလောက်ကအဆွေး6ပုတ်ခွဲလောက်ကသူကဟိုညီမအများကြီးတော့မဆုံးဘူးပေါ့နော်ဟိုနှစ်ခါသုံးခါတော့ပဲဆုံးတယ်အဲ့လိုမျိုးဒါပေမဲ့သူကောင်းတဲ့တခြားတော့ပေါ့ပေါ့ပါပါပဲပျော်ပျော်ပါပါနေတယ်သူနဲ့မဆိုပေါ့ပေါ့ရွရွအဲ့ဒါလေးတခြားပေါ့ပေါ့ကျွန်တော်သူ့တိုင်းဆွကျင်နေတယ်အဲ့ဆိတ်ချမ်းသာကြီးရပေါ့ပေါ့ပါဆွကျင်နေတယ်ဆွကျင်နေတယ်အဲကျွန်တော်လူတိုင်းအရင်နောက်တက်တယ်အဟိုကုန်လို့လည်းအခုမှခင်မိမယ်တခါညလူတိုင်းလူတိုင်းအခုမောင်နှမတွေတို့အဲ့လိုမျိုးအနုပညာတဲမှာဆိုရင်ကျွန်တော်အများအားဒီအနုပညာအစိုးအတိုင်းဝိုင်းဖြစ်ပြီးအနုပညာအတိုင်းဝိုင်းဖြစ်ကိုမောင်နှမတွေတို့ပဲနောက်လိုက်ပြောင်းလိုက်အဲတခါညအဲ့လိုကိုဇလန်းတွေပါရိုက်နေတော့ကျွန်တော်မရှိပါပါတဲ့တရက်သူပေါ့ဆိုအဲဇလန်းတွေဒါတာလေးဒီဆက်အဖွဲ့တွေကအကုန်လုံးဟာအကွယ်မပါတဲ့လာပါတဲ့ဘာလို့ဆိုပြင်းလို့တဲ့အခုမရှိနေတဲ့ဟုတ်ကဲ့ဟုတ်အဲ့ဒါကိုတော့အရင်ကြီးတယ်ကပြောရရင်တချို့တွေဆိုလို့ရှိရင်ဒါကိုအထာလေးနဲ့ပိုချင်လို့လူတွေကလူရဲ့ဟို style ပေါ့နော်ကျွန်တော်ကြတော့ကျွန်တော်အဲ့လိုမျိုးအကုန်လုံးခင်မိမိနောက်တော့ပြောင်းနေတယ်အဲ့မနောက်ကကျွန်တော်မနေနဲ့ရှောက်နောက်တက်တယ်အဲ့နောက်ဟိုအဲ့လိုမျိုးဆိုတော့သူတို့အတွက်လည်းအဆင်ပြေပျော်နေကြတာပေါ့အားလုံးအဲ့လိုကျွန်တော်ကအရှူတင်ပါဆိုရင်အကုန်လုံးနောက်တာကျွန်တော်ကအခုဒီမင်းသမီးမင်းသားဇပူဇယံနောက်ဆုံးသူဆက်အဖွဲ့ဒါရိုက်တာအကုန်ဒါရိုက်တာကစားနောက်တယ်အဲ့ဇလန်းနဲ့ရဲ့တုန်းကဆိုကျွန်တော်အဲ့လိုအဲ့စီးထိုးတဲ့ပုံလေးလိုက်ရိုက်တယ်သူတို့လိုက်ရိုက်ပြီးလိုက်နောက်တယ်အဲ့လိုမျိုးအခုဒီ music video ကိုပြတ်တက်တယ်ဟုတ်ပါဘူးဒီချစ်နေစေတချင်းကတကယ်ကောင်းပါတယ်ဒါညီမလေးဆိုတာကအရန်လည်းကောင်းတယ်ထွက်ရင်လည်းအားပေးကြမှာသူအတန်လေးနဲ့တချင်းလေးရတယ်ဒါ
နားထောင်လိုက်တကယ်နားရဲဆွေးနိုင်တဲ့ရှင်တော့လူတိုင်းခံစားသူတော်များများတော့မင်းကလေးပေါ့နော်အခုခေတ်ပါလေဒါဒါဟိုဟိုစနိုက်ပါလေစနိုက်ခံလိုက်ရတဲ့အဲကောင်းမလေးတွေအတွက်စနိုက်ခံလိုက်ရတဲ့ကောင်းမလေးတွေတူတကယ်အဲ့လိုတဘောလေးပေါ့နော်ပြန်တန်းတာနေပုံစံပါသွားတယ်ဒါပေမဲ့ပြန်သူပြန်လာရင်တော့ပြန်လက်ခံမယ်ပုံစံမျိုးလေရန်တန်းနေပုံစံမျိုးလေဟုတ်အားပေးကြပါအောင်လို့ညီမလေးတို့ဟုတ်ဒီဟာအပေါ်မှာပဲမျောလေးနေတယ်အဲ့လိုမျိုးတော့မဟုတ်ပါဘူးညီမကြပြီတော့တချင်းညီမအောင်မြင်မှဖြစ်မယ်ဆိုတော့အတွင်းမျိုးနဲ့လောက်တာမဟုတ်ဘူးပေါ့နော်ညီမဖြစ်ခဲ့တဲ့အတိုင်းပဲညီမတချင်းကိုညီမချစ်တယ်ညီမလုံနိုင်တာလို့ထင်လို့ညီမလုံလိုက်တယ်အဲ့လိုပါပဲဟိုအရင်ဒီဟာပေါ့မှဖြစ်မယ်ဒီဟာကောင်းမှဖြစ်မယ်အဲ့လိုပုံစံမျိုးတော့မဟုတ်ဘူးတက်နိုင်တယ်လို့ညီမအကောင်းဆုံးဖြစ်အောင်လုပ်တယ်ပြီးလို့ရှိရင်ညီမတချင်းတပုတ်ကိုနားထောင်လိုက်တာနဲ့ဟာအရင်ကောင်းတယ်လို့မပြောရင်တော့မှဩမဆိုးဘူးဆိုတဲ့ပုံစံအနေထားလေးရောက်သွားညီမကြေနပ်ပြီအဲ့လိုမျိုးအားကြောင့်အရင်ဟိုဒီ music တခုလှုပ်လိုက်ပြီအရင်နားမလည်မဲ့ပေါ့ပေါ့ပြည့်ပြည့်အောင်လည်းညီမမလှုပ်ဘူးဟုတ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ